အားလုံးမင်္ဂလာပါအဲကျွန်တော်ဒီနေ့ကွန်မန်ဒေတာအနေနဲ့တစက်ပြတ်သက်ပြီးခြင်းနဲ့လက်ဝဲပွဲတပွဲရတော့လက်ဝဲမင်းသားကြီးလို့တင်စားခွန်ဝေကြတဲ့2009ရွှေကဝဲချန်ပီယံတွေ့မရှောင်း KNN နဲ့အနာကဲရဲ့ဩလုံချောအလွန်မှာရွှေကဝဲချန်ပီယံဖြစ်မယ်လို့လူတွေကခမန်ထားကြတဲ့ဂျန်ကြီးအောင်တို့ရဲ့မြို့တော်စီပင်တို့ရဲ့ပေါ်ဖြစ်ပါရဲ့နော်ချန်ကြီးအောင်ကလုံချောကိုအစည်းတည်နဲ့ထိုးနိုင်တဲ့အတွက်တချို့တော့အဲ့ဒီခေတ်ခါတုန်းကလူကြခံမှန်းထားကြပါတော့ဒီလုံချောအလွန်မှာလွတ်တန်းချန်ပီယံဖြစ်နိုင်တဲ့လူကချန်ကြီးအောင်ဖြစ်နိုင်လောက်တယ်လို့ခံမှန်းထားကြအောင်ဒါပေမဲ့ထင်သာသူမဖြစ်ခဲ့ဘူးနော်သူကသူ့တုန်းကလည်းသူ့ခေတ်ခါလည်းပြန်မဲ့ကောင်းနေနဲ့တွေ့ခဲ့ရတော့ဝင်းထွန်းတို့လုံတွေ့မရှောင်တို့ဆောင်ကမန်တို့လိုပြမကောင်းနေတွေ့ကြတော့သူကလည်းချက်မဖြစ်ခဲ့ပါဘူးဒီပွဲမတိုင်ခင်တွေ့မရှောင်တဲ့ရန်ကြီးအောင်တို့ကတွေ့ခဲ့ဖူးကြတဲ့အဲ့တော့တည်ပဲကြတာပေါ့ဒီကူကမကြည်ပွဲပေါ့အခုပထမချီဆိုင်ရောတွေ့မရှောင်လိုကက်ကံပြီးတွေ့ပထမတော့ခေါက်ထွားတဲ့အခါကျရင် तू ကတစ်ဖက်လက်ဝဲသမားရဲ့ဖုံလုံးထုတ်ဘက်ကိုမတိတဲ့အတွက် तू ကအနိုင်ယူဖို့ခက်တာပေါ့နော်သူရရချင်းတက်ရအချိန်ကြရင်အဲ့ဒီလက်ဝဲသမားရဲ့ထိုးလို့ထိုးပါကိုတိသွားတယ်တော့ तू ကဘလို့ထိုးတာမယ်ဆိုတော့ तू တိသွားပြီအဲ့ဒီလက်ဝဲသမားဘလို့ဖိနေအနိုင်လဲဆိုတာဆိုတော့ဒီဟာကသူရချင်းနဲ့တက်ချင်းတော့သူတွေ့ဆုံတာဖြစ်တဲ့အတွက် तू ကရန်ကြီးအောင်အနှက်ချက်တွေကောင်းကောင်းတိနေပြီနော်တိနေပြီဆိုတော့တွေ့မချောင်လုံးကိုတက်လုံးတက်ွက်ဆုံတဲ့လက်ဝဲသမားအတွက်တော့ဘလို့အနိုင်ယူရမလဲဆိုတော့ तू ကအလှရီ cross ဖို့တွေ့မချောင် cross ဖို့လှရနော်တတော်ရချက်မမရိုးရလောက်ဝဲသမားရဲ့တမတထောင်ရိုက်တာအလှဆုံးကတွေ့မရှောင်လို့ပဲကျွန်တော်ထင်တယ်တွေ့မရှောင်ချိန်နေတယ်အခုဇန်ကြီးအောင်ပေါ်လီကက်ကနေနင်းနေတွေ့မရှောင်ချိန်နေတော့ပဲချိန်နေဆိုတော့ reach တိုင်းတော့မနော်ပူသွားကြီးဇန်ကြီးတို့ထားနေကြိုက်တယ်ထိုးတယ်ဇန်ကြီးတို့ထိုးတယ်တေးစားတော့မထိလိုက်ဘူးနော်။အိုးချိန်ကြီးအောင်လွှင့်ထွက်သွားမယ်။သူတူနဲ့ခုံအတိုက်မှာတွေ့မချောင်းကကလင်းချင်းလုံးလိုက်တာ။တွေ့မချောင်းချိန်နေတော့မယ်။ဘော်ရီကစ်ကန်နဲ့အထောင်ရိုက်တဲ့ ठी တွေနှစ်ဖူးတည်းပဲလုတ်ကစ်ကန်နဲ့ရှင်ကြီးရောအနာချောတွေ့မရှောင်ကကောင်းအောင်တိစားတော့တထောင်ရိုက်ချက်တွေနဲ့ရှင်ကြီးရောထောင်ရိုက်ချက်တွေတွေ့မရောက် ठी တွေချော်သွားရင်တော့ထောင်ရိုက်ချက်တွေရှင်ကြီးရောလို reach ကောင်းပြီးတော့ချေတဲ့လက်တန်ရှိတဲ့လူတောင်ရက်ချက်နဲ့ပဲအတားစီးရမယ်ဆိုတာတွေ့မြောက်သုံးသမီးရဲ့တွင်နော်ဒီကူပေါ်တောင်ရက်ချက်တွေတော်တော်များများသုံးတာတွေ့ရတယ်လူကကနေ1 2တွေ့လုံးနေလာတယ chain ရဲ့ locate ကနေတွေ့မချောင် locate ကနေနင်းနေ chain ရဲ့ head ကတိကနေနော်နမချောင်လေ locate ကနေထီရဲ့တွေ့မချောင်အပကရေထိုးတယ်တိတ်လို့မထီလိုက်ဘူးတွေ့မချောင်ကဟိုတထောင်ရိုက်တာလှတယ်ထီရဲ့ chain ကြီးအောင်တွေ့မချောင်တထောင်ရွှေချက်လေးလှလိုက်တာထီးတယ်ဒရောင်ရိုက်ရတော့လှရတော့ဒရောင်ရိုက်သွားတယ်အချိန်ကြီးတော့ချက်ထောက်ရမှာမသိဘူးသူမျိုးချိန်နေတော့မယ်
လုကကနဲ့ဂျင်းကြီးကပြစ်လဲသွားတယ်နော်လုကကနဲ့ဂျင်းကြီးကပြစ်လဲသွားတယ်သူမြောင်းတောင်ရိုက်ချက်ကိုကျောင်းဂျင်းကြီးကကွဲသွားတွေ့ရတယ်နော်ချီရဲခေါင်းနဲ့တိုက်ဟက်ဘက်ခေါင်းနဲ့တိုက်တယ်ဟိုဒူးနဲ့ပေါင်တိုက်တယ်နော်ပရမချီကိုပြီးသွားရင်နော်တွေ့မချောင်ကဂျန်ကြီးအောင်လို့ခြေနဲ့လက်တန်ခြေပြီး reach ပူကောင်းတဲ့လက်ဝဲသမားမျိုးနဲ့ထိုးတဲ့ခါကျသူကခွာထိုးဖို့ထက်အနီးကထိုးပြီးတော့တတော်ရိုက်ချက်တွေနဲ့ပဲအတသီးယူဖို့ထိုးတယ်လားတွေ့ရတယ်ကလင်းချင်းလောက်သွားလဲလှပဲနော်ပြီးတော့ locate တွေနဲ့ဂျန်ကြီးအောင်ဒုက္ခပေးဖို့ကြိုးစားဖို့ locate တွေနဲ့တတော်ရိုက်ချက်တွေနဲ့ဂျန်ကြီးအောင်လို့ reach ကောင်းတဲ့ကစားမှုတော့သူကအဝေးရနေကွန်ထူတော့ကပ်ပြီးတော့ပဲတတော်ရိုက်ချက်တွေနဲ့ပဲရှင်ရောဟိုက်ကက်ကလည်းမနော်မချီဘူးတွေ့မျိုးဟိုက်ကက်ပြန်ကနေဟိုက်ကက်ပြန်ကနေတကယ်ဆိုရှင်ကြီးအောင်တွေ့မျိုးလည်းအရက်ရှိရနော်ဒါမဲ့တွေ့မျိုးအောင်ရှင်ကြီးအောင်ခေါင်းကိုထိနေအောင်ဟိုက်ကက်ကနေနော်ထိုးတယ်ဒူး flying knee ဒူးပြနေလာတယ်အိုးသူမျိုးချက်ထောက်တယ် body kick ကနေ head back ကောင်းကောင်းတဲ့ချက်တွေလည်းတိုက်တယ်တံပြခွာလိုက်ဂျန်ကြီးကကွဲနေတွေ့ရတယ်နော် look it ပြီးရှုနေရနော်ကျောင်းချိန်နေတော့မယ်ချိန်နေတော့မယ်လုကေလုကေချက်ချက်ဤစိတ်နေတာခွေကနေခွေနေဖြစ်သွားတယ်နော်ရင်ကြီးအောင်တွေ့မြော်လုကေတီးဟိုက်ကေထိတယ်နည်းနည်းနည်းချက်ကောင်ထိလဲလို့လူချင်းပူသွားပြီသူမျိုးလုကက်ပြန်ကနေချင်းကြီးအောင်ပြုတ်နေတွေ့ရရင်သူမျိုးကြောင့်လုကက်ကနေပိုရီဩထီထီချင်းကြီးအောင်ထီတယ်ပိုရီရှော့လေးထီပိုရီရှော့လေးပိုရီရှော့လေးပိုရီရှော့လေးတောက်ချောက်ထိုးတယ်ဒူးနဲ့တက်တယ်ကင်ပေါက်ပြီပိုရီရှော့ကြီးလှတယ်ပိုရီရှော့ right hand နေနော် left hand right hand ပိုရီရှော့ right handအာထိရပိုရီရှော့တွေတောက်ချောက်ထိရပိုရီရှော့ထိရဒူးနဲ့လည်းတိုက်တယ်ကင်မှာပေါက်လာရှော့လို့တခါတည်းတွေ့မြင်ကွန်မန်ဒင်းရှိတယ်ဒီကောင်တော့တွေ့ရတယ်ပိုရီရှော့ right hand ချင်းရ flying new နာမည်မထိဘူးပိုရီရှော့တွေထိတယ်တတောင်ရချက် cross bow ထိတယ်တော်တော်ပါဝါပြည့်ရင်တော့ရင်းကြီးအောင်မူးနေတော့တယ်ပိုရီရှော့တွေပိုရီရှော့နဲ့ချက်သုံးချက်ထိတယ်ပိုရီရှော့အားရင်းကြီးအောင်မရတော့ပိုရီရှော့တွေပိုရီရှော့တွေတော်တော်ထိတယ်နော်မှောက်သွားရင်းကြီးအောင3မိနစ်နားတောင်းပါနော်ရင်းကြီးအောင်တွေ့မချောင်ရဲ့တွေ့မချောင်ရဲ့တတော်ရိုက်ချက်တွေရင်းကြီးအောင်ကောင်းတော့ခပ်ပြီးတော့တွေ့ရပြီးတော့ body shot တွေကလည်း power ပြည့်နေ body shot တွေကရင်းကြီးအောင်မခံနိုင်တော့ဘူးနော်နားတောင်းလိုက်ရတယ်တွေ့မချောင်တွေ့မချောင်ထိုးတော့ဘုံကပညာသားရမ်းပိုင်နော်ရင်းကြီးအောင်ပြင်းနေရပြီပိုရီရှော့အာလက်ဖန်ထိတယ်မျက်နှာရိုတက်တယ်ပဲဒူးပြဖြောင်းနေတည်းရင်းကြီးအောင်မျက်နှာရိုတက်တက်ထိရနော်မှုန်ထသွားရင်းကြီးအောင်
Photoshop ထိတဲ့ဘညာတွဲလုံးနဲ့ကဲရှင်ကြီးအောင်မောင်းနေတချင်ရောလူက Photoshop ထိပြန်ပြီရှင်ကြီးလိုရှင်ကြီးအောင်ကစားသမားမျိုးကို Photoshop ထိုးပြီးတော့ဖြိုးထွင်ရချိုးစားနေတော့ Photoshop ထိတယ်ဒူးတိုက်ချက်ထိတယ်ရှင်ကြီးတော့ပျော့နေတွေ့ရတယ် Photoshop ထိတယ် Photoshop ထိတယ် Photoshop ပဲ Photoshop ပညာပညာ1212 Photoshop တိုင်ရတယ်ဝင်ဆွဲလိုက်တယ်တိုင်တယ်မဆွဲရင်ကြီးကမှောက်ပြီ Photoshop ထိတယ် Locate O တွေ့မှာ Locate ရင်ကြီးပစ်လဲသွားမယ်ရင်ကြီးလည်းတထောင်ရိုက်ရတယ်အပကတ်ထိတယ် Photoshop အားလှတယ်Photoshop 12အပကတ်ပညာတွဲလုံးအိုးရင်ကြီးအောင်နော် Photoshop ပညာ Photoshop အိုး right hand လက်ထိရ left hand လက်ထိရ right hand လက်ထက်ထိရတွေ့မြော combination တွေကရန်ကောင်းတွေ့ရတယ်ရင်ကြီးအောင်တက်လုံးလဲကြလိုက်နားလဲနားလိုက်နော်အိုးအပကတ်လက်ထိရရင်ကြီးအောင်တွေ့မြော apart card တွေ left hand Photoshop တွေပဲထိုးသွားအိုး Photoshop တွေကြည့်အိုးလွန်းထွက်သွားတယ်လာလာတွေ့မြောင်ထိုးရတယ်ဟိုပေါ်ရှော့ထိုးတာလွန့်ထွက်သွားပဲပလောင်းအောင်ပြင်းနေဆိုဆန်တကြီးအာနံရိုးတွေကျိုးလောက်တယ်ဆာရီတွေ့မြောင်ထိုးရတယ်အာပေါ်ရှော့ထိရဲ့ထိရဲ့ပေါ်ရှော့ဟိုအိုးအိုးရင်းရောလဲမာရီမြရတော့ရင်းရောတော်တော်လေးအထီးလာနေတွေ့ရတယ်ပေါ်ရှော့ရန်အထီးလာနေနော်မတ်တဆန်ကိုတိုင်ပျော်တော့မျက်နှာကိုအထူးဝင်ထိရတယ်ဘော်ဒီအထူးဝင်နေတာဘော်ဒီအထူးဝင်ထိရပို့ပြီးတော့နားတယ်ဆိုတာကဲဒီအချိန်မှာတော့တွေ့မြောက်တိတိတတာအတားစီးကြတာတွေ့ရတယ်ရန်ကြီးအောင်ကိုပေါ်ရှော့ရီပြီး right hand left hand နေရတာမျက်နှာဝါတောက်လျှောက်ထိုးရတွေ့ရတယ်နော်Polisho ri tao shao thu ra polisho o o hla lai 1212 polisho 12 twel long ni thu ra kai na paw pi da kai paw khan ya le soe da bwa nya chatay be shi de soe da bwa myo wen no thi yan ji yang ma ji loke so le lwin thot daw be no yan ji yang polisho le ji 12 polisho 12 thu ra o right hand le လုံးဝချက်ကောင်းမယ်ပေါ်ရှော့ရေထိုးတော့တာမခံနိုင်တော့သူမျိုးဖိုကေကိုလည်းပေါ်ရှော့ရေပဲထိုးပြီးတော့တတဲအချိန်တွေ့ဆုံမှုမှာအနိုင်ယူသွားတော့ပေါ်ရှော့ရေသူမချောင်းကသူ့ထက်အရက်မောင်းကောင်းတဲ့လက်ဝဲသဘောမျိုးနဲ့တွေ့ရင်သူကပေါ်ရှော့ရေနဲ့ဖြိုးကျူတာတွေ့ရတယ်။ကဲဒါတော့နောက်ဆုံးချီပေါ့။အနာတောင်းဝင်မရှိတော့ဘူး။လိုကစ်ချင်းကြီးရောဟက်ကစ်ကလည်းမထီဘူး။လိုကစ်ကလည်းထိုးတော့မယ်။တွေ့မြောက်ထိုးတော့မယ်။ပေါ်ရှော့ရီထိုးတယ်ပေါ်ရှော့ရီထိုးပြီပေါ်ရှော့ရီပေါ်ရှော့ရီထိတယ်ဆော့ပိုင်းအချီတွေမှာကျတော့တွေ့မြောက်တထောင်ရိုက်ချက်တွေတုံရောရန်ကြီးအောင်မူးအောင်လုပ်တာရယ်နော်မူးသွားတဲ့အချိန်မှာကျတော့ပေါ်ရှော့ရီပဲတောက်ချောက်ထိုးနေတွေ့ရတယ်ထိတယ် left hand ကထိတိမျိုးထိသွားနော်ရင်းကြီးအောင်ရင်းကြီးအောင်ကနေ locate ကနေ polisho တွေထိုးတယ် polisho တွေထိတယ်အေးထိတယ်ချေရမူးနေပြီနော်ဟို
ရှိတဲ့ဒရောင်ရက်ချက်တွေ low kick ဒရောင်ရက်ချက်တွေလှတယ် cross bow တွေ cross bow ထိတယ် top shot ထိတယ် cross bow upper cut ထိတယ်အချိန်မျိုးဒရောင်ရက်ချက်လေးတွတ်မြောက်အချိန်မျိုးတွေ body shot ထိသွားရင်အိုးအချိန်မျိုးလွတ်ထွက်သွားတွတ်မြောက်ရင် body shot ထိုးကြရအောင်လဖန်နေတီရဲ့ဂျင်ကြီးအောင်ကြောက်လိုက်တဖြည်းဖြည်းနဲ့ပိုလ်ရှော့ထိရများပြီးတော့ထိတယ်အာလုံးဝပေါ်ပြင်းတဲ့ဒရွန်ရက်ချက်ကြီးဖြောင်းလဲမေးရေကျိုးပြီးလားမသိဘူးအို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 းကြောက်ဆယ်ကြီးအော်ထထိပြန်လေနောက်ထပ်ဒရွန်ရက်ချက်တက်တဲ့ဟိုလဖန်ထိတယ်ဟိုလဟန်လည်းထိတယ်မလဲသူဂျင်ကြီးအောင်လဲမြားတော့လဲသွားပြီမြားတော့မခံနိုင်ဘဲခံအောင်လဲဒရောင်ရက်ချက်ရလှလှလိုက်ဒရောင်ရက်ချက်ကြီးကွာကြည့်ရတာတန်တယ်တွေးမြောင်ပွဲရတကယ်ပါဝါပြင်းတဲ့ဒရောင်ရက်ချက်ကြီးထွက်သွားကွဲပြီးတော့ဟိုကဲတွေးမြောင်ကအလဲထိုးနေချင်ကြီးအောင်ငါးချင်းမြောင်မှာအနိုင်ရရှိသွားပါရင်နော်တွေးမြောင်ပရိသတ်တွေအနေနဲ့လေဒီပွဲကိုကြည့်ပြီးနှစ်သက်ကြမယ်လို့ထင်ပါတယ်အရန်ကောင်းတဲ့ပွဲလေးပါတွေးမြောင်ရဲ့တိုက်စစ်ပြီးတိုက်စစ်sorry ပေါ်လေးပေါ့ရန်ကြီးအောင်လို့သူ့ထက်အရက်မောင်းတာရဲလောက်ရသဘောဘော်ဒီ short တွေနဲ့ဒရောင်ရက်ချက်တွေလှန်နိုင်တုံးပြီးတော့နိုင်ယူသွားတဲ့ပွဲလေးပေါ့နော်တွေ့ပြောင်ချက်တဲ့ပြိတ္တတွေလည်းကောင်းမှန်မှာတစ်ခုခုရေးပေးခဲ့ကြပါဦးနော်ဆုံးနေကြည့်လို့အားလုံးကျေးဇူးတင်ပါတယ်